ဒီကနေအစွန်းနဲ့မယ်အလုံးမဲ့မင်္ဂလာပါအခုတော့ကျွန်တော်တို့ဒါကောက်ရုံးမူကောက်ရုံးမူမြေပေါင်းဆိုင်နီးတွေကိုကျွန်တော်တို့မျှဝေပေးမှာဖြစ်ပါတယ်ကောက်ရုံးမူမြေပေါင်းဆိုင်နီးနွားချီနဲ့ပေါ့နော်နွားချီရဲ့အာဂျက်စနွားချီတည်တဲ့ဆိုင်နီးတွေကိုကျွန်တော်တို့ဒါမော်ပြီးဟာတော်ရနေရာမှာကျွန်တော်တို့ဒါမျှဝေပေးမှာဖြစ်ပါတယ်တို့တော့မော်ပြီးမှရှိတဲ့ကျွန်တော်တို့ဟုတ်ပါဘောနော်ဒီဟိုပါဘောဒီမှာကော်ယူမူနွားချီတည်တဲ့ပြည့်စိုက်ပြိုးချင်းဘောနော်အဲ့ဒါကိုမျှဝေပြီးမှဖြစ်ပါတယ်ဟောဒါတော့ကျွန်တော်တို့မစိုက်ခင်ဒါဂျက်ဆက်ကူစိမ့်နေပါရဲ့နော်ဒါတော့ကျွန်တော်ဂျက်ဆက်ကူစပြီးစိမ့်နေကျွန်တော်တို့ဒီနေ့စိုက်မှာတော့ကျွန်တော်တို့စနက်ပေါင်ဘောနော်စနက်ပေါင်ပေါင်လေးတွေကိုကျွန်တော်တို့နွေရသည်ဖြစ်တဲ့အတွက်အာရေရောက်အောင်လို့ကျွန်တော်တို့မှဘေးရနေပြီတော့နော်စနက်ပေ3ပေစနက်ပေ3ပေဘောနော်စနက်ပေ3ပေကိုကြားလူသွားလဲ2ပေလောက်ခြံထားပါတယ်နော်အစ်ဟိုဘောနွေရာသီဖြစ်တဲ့အတွက်ကျွန်တော်တို့ရေမထိန်းတာမထိန်းမှဖြစ်တဲ့အတွက်ဒီမှာဘေးကနေပြီးတော့ကျွန်တော်မြောင်းလေးတွေနေပါတော့မြောင်းလေးပါတော့စနက်ပေးသုံးပြီးတပေါင်းတပေါင်းကိုရေမြောင်းလေးပက်လက်လေးဘောနော်ပက်လက်လေးဒီမှာပေးထားတဲ့ရေပေးလို့ရအောင်လို့ဘောနော်ဒီကြားတော့နှစ်ပေလောက်လူသွားလန်းလေးခြံပေးရပါတော့ဘောနော်လူသွားလန်း2ပေဟာကျွန်တော်တို့မဆိုင်ခင်ဒီမှာကျွန်တော်တို့ဒီမှာဘောနော်ဘောင်လေးကိုကျွန်တော်တို့ထုံဖြူမယ်အော်ခြာသေးဖြူမယ်ပေါ့နော်ပေါင်တွေကိုကျွန်တော်ထုံဖြူမယ်ခြာသေးဖြူမယ်ဘာလို့ကျွန်တော်တို့ဒီမြေမြေမှာရှိတဲ့ပိုးတွေကိုတန်ရှင်းရေလုပ်ခြင်းဖြစ်ပါတယ်ဟုတ်အခုထုံဖြူတာပါနော်ထုံဖြူမယ်ခြာသေးဖြူမယ်ဒါတော့ကျွန်တော်တို့ဒါကောက်ရုံးမှုဟာပေါ့နော်ကျွန်တော်တို့အောက်ဆုံးကနေပြီးတော့နွားချီခံမယ်နွားချီပေါ့နော်နွားချီကတော့ကျွန်တော်မြေပေါင်းစနေပြီ3ပြီတပေါင်းကိုကျွန်တော်နွားချီ9တင်းလောက်ခံပါလေနော်နွားချီပို့ရင်တော့ပိုးခံပိုးထဲလို့ရတယ်နော်နွားချီပို့ရဲဆို9တင်းလောက်ဒီထဲလို့ရတယ်အခုကတော့ကျွန်တော်တို့ဒါဟိုနွားချီကိုကျွန်တော်တို့9တင်းထည့်တာပါလေနွားချီပို့ရင်ဂျက်ဆက်ကူ10ပိတာသွမို့10ပိတာပါနော်ထည့်လို့ရပါတယ်နော်အနည်းဆုံးတော့10ပိတာထည့်ပေးပါဒါတော့ကျွန်တော်တို့ဒါကောက်ရုံးမှုဟိုဘာနော်ကျွန်တော်တို့အောက်ဆုံးကနေပြီးတော့နွားချီခံမယ်နွားချီပေါ့နော်နွားချီကတော့ကျွန်တော်မြေပေါင်းစနေပြီ3ပြီတပေါင်းကိုကျွန်တော်နွားချီ9တင်းလောက်ခံပါလေနော်နွားချီပို့ရင်တော့ပိုးခံပိုးထဲလို့ရတယ်နော်နွားချီပို့ရဲဆို9တင်းလောက်ဒီထဲလို့ရတယ်အခုကတော့ကျွန်တော်တို့ဒါဟိုနွားချီကိုကျွန်တော်တို့9တင်းထည့်တာပါလေနွားချီပို့ရင်ဂျက်ဆက်ကူ10ပိတာသွမို့10ပိတာပေါ့နော်ထည့်လို့ရပါတယ်နော်အနည်းဆုံးတော့10ပိတာထည့်ပေးပါအဲကျွန်တော်တို့ဒါကျွန်တော်တို့နဲ့နောက်တစ်ချံကိုကျွန်တော်ကိုကြိုကိုကိုချံကိုလာရောက်နီးပညာအမြောက်ဝေပေးခြင်းဖြစ်ပါတယ်။ဒီနေ့တရက်ထက်ကိုကျွန်တော်တို့မော်ဘီပိနေကုန်းမှာကျွန်တော်တို့စိုက်ပြီးပြီးအခုကကျွန်တော်တို့ဟာတော်ရာမှာကျွန်တော်တို့လာရောက်စိုက်ပေးနေခြင်းဖြစ်ပါတယ်။လာရောက်မှုပညာလာရောက်မြောက်ဝေပေးခြင်းဖြစ်ပါတယ်။ကောင်းရင်မှုစိုက်နီးကိုဟုတ်ဒါကတော့ကျွန်တော်တို့မှုမျိုးထုတ်အသေးပေါ့နော်အထုတ်အသေးငါးထုတ်ကိုကျွန်တော်ဖွင့်လို့တဘူးနဲ့ပေါ့နော်ဖွင့်လို့တဘူးနဲ့ရောဝေပေးခြင်းဖြစ်ပါတယ်။ဘာ။ဘာနဲ့ကျွန်တော်တို့ဗဇက်နဲ့ပဲပြောပြပွားတယ်။ဒါကတော့ကျွန်တော်တို့ကောင်းရုံမှုမျိုးပေါ့နော်။မျိုးကိုကောင်းရုံမှုမျိုးအထုပ်သေးငါးထုပ်ခွန်းတို့တပူနဲ့ရောနေခြင်းဖြစ်ပါတယ်။ဒါတွေကတော့ကျွန်တော်တို့ဟွာဖာတော်ရအကြောင်းရဲ့ဘေးကစိုက်ပျိုးရေးကွာကိုစောကိုကိုကိုကျော်ကိုကိုခြံဖြစ်ပါတယ်။သူရဲ့ခြံကိုအခုကျွန်တော်တို့ဒါကောင်းရုံမှုစိုက်နေခြင်းဖြစ်ပါတယ်။ကျွန်တော်တို့နွားချီနဲ့အော်ဒီမှုစိုက်ချင်းဖြစ်ပါတယ်အခုကျွန်တော်တို့ဒါစနက်ပေါင်ပေါ့နော်စနက်ပေါင်နွားချီတိတဲ့ပေါ့ဒီမှာပေးထားမရှိတဲ့အတွက်ကျွန်တော်နွားချီနဲ့တိတဲ့စိုက်ပြိုးနေခြင်းဖြစ်ပါတယ်ပထမဆုံးကျွန်တော်နွားချီကိုအောက်ကနေပြီးတော့ကျွန်တော်တို့9တင်းလောက်အောက်ခံမယ်နွားချီခံပြီးတော့ဂျက်ဆက်ကူ10ပိတ်သာလောက်10ပိတ်သာဒုမို10ပိတ်သာလောက်ပေါ့နော်ဂျက်ဆက်ကူကိုရေးမိနစ်20နာရီလောက်စိမ့်မယ်ဖြဲမယ်ဖြဲပြီးတော့ဒီမှာနွားချီပေါ်နေပြီးတော့ရှိုက်မယ်ရှိုက်ပြီးတော့ကျွန်တော်တို့ဒါမှုမျိုးလိုက်ထဲမှာဖြစ်ပါတယ်ကျွန်တော်တို့ဒါမှုမျိုးလိုက်တယ်အခုဒါဟိုအခုကျွန်တော်တို့ဒါစနက်ပေါင်စိုက်ပါတယ်စနက်ပေါင်မြေပေါင်ပေါ့နော်နွေရာသီစနက်ပေါင်စိုက်ပြိုးခြင်းဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဒါမနေ့ကဂျက်ဆက်ကူရိုက်ထားတာတွေကိုဟိုနေ့လေကနေပူပြီးတော့နည်းနည်း6တော့လို့ရေးပြန်လောက်ပေးခြင်းဖြစ်ပါတယ်ဂ
ကျဆက်ကူလေးရေးတက်လေးပြန်ရအောင်လို့ဒီလောက်ပေးခြင်းဖြစ်ပါတယ်ဒါပြီးကျွန်တော်တို့မျိုးထဲတော့မှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဒါနှစ်ပေါင်ပြီးသွားပြီနော်နှစ်ပေါင်အပြီးသွားပြီဆိုရင်ပလတ်စတစ်ကတော့ကျွန်တော်တို့ကက်ဥစနစ်သုံးပါတယ်ဒါဆိုသိကြရတယ်နော်ကက်ဥစနစ်ကကျွန်တော်တို့မှုန်မြင်အတွက်လုံးဝစိတ်ချရတယ်နော်ကက်ဥစနစ်ပလတ်စတစ်ကိုကျွန်တော်တို့မှုန်မြင်ဖြတ်မှုန်မြင်ဖြတ်ပြီးပါငါရဲ့မြောက်တဲ့နေမှာပဲကျွန်တော်ဂုံးလို့မှာအခုကအကုန်လုံးကျွန်တော်တို့ကဂျက်ဆက်ကူကမှုန်မျိုးဖြူဝဲမှုန်မျိုးပေါ်ကနေပြီးတော့ဟွာနွားချီပြန်အောင်မယ်နွားချီအုပ်ပြီးရေလောင်းရေလောင်းပြီးအားစီလောင်းပြီးပြီဆိုရင်ကျွန်တော်ဒီပလတ်စတစ်အချီပေါ့နော်ပါစေချီကိုကက်အောင်မယ်ကက်အုပ်ပြီးပြီးအပေါ်ကနေပြီးတော့နော်ဒီကောင်ရိုးရှင်ကောင်ရိုးပေါ့နော်ကောင်ရိုးကိုပြတ်အုပ်ပြီးတော့၅ရက်တိတိထားမှာဖြစ်ပါတယ်ဒါတွေကတော့ကျွန်တော်တို့ပြီးသွားတဲ့နှစ်ပေါင်ဖြစ်ပါတယ်အခုဒီမှာစနေပေါင်လေးကိုကျွန်တော်တို့ဒီခုဒါမှုမျိုးစဖြူတော့မှာဖြစ်ပါတယ်ဟောခုကတ်တူပေါ်ကနေဒီမှာမှုမျိုးတို့မှုမျိုးပေါ့နော်မှုမျိုးစဖြူခြင်းဖြစ်ပါတယ်ဒါကတော့ဟောရိုက်ဖြူလို့ရပြီရိုက်ရိုက်ရိုက်ใช่ๆหมดพี่ก็เปลี่ยนรอบออกมาเว้ยพี่เปลี่ยนรอบออกมาเว้ยอย่าโหดตัวละพี่เปลี่ยนปอนต้องเปลี่ยนรอบออกมาเลยยายโหดถ้าเราหมูမျိုးผู่ฤจิဖြစ်ပါတယ်ถ้าเราหมูမျိုးผู่ฤจิဖြစ်ပါတယ်ဒီหมูမျိုးဘောนี่เราว่านွားชีဟောဘောนွားชีตะเด็งกว่า2ตင်းแล้วบ่เนาะเปลี่ยนอုပ်ปีมาဖြစ်ပါတယ်นွားชีตะเด็งกว่า2ตင်โหดถ้าเราหว่าหม่อบีพ้าออตอรอจองเบยอ่ะအာကိုချိုကိုကိုရဲ့စိုက်ပျိုးချံကိုလာပြီးတော့ကောက်ရုံမူဆိုင်နီမြေပေါင်းဆိုင်နီကိုလာရောက်မျှဝေပေးခြင်းဖြစ်ပါတယ်ဟုတ်ဒါကတော့ကျွန်တော်တို့ကောက်ရုံမူမျိုးပေါ့နော်ကျွန်တော်တို့အာ green passion တွေထုတ်လုပ်တဲ့ GP မူမျိုးတို့တွေဖြစ်ပါတယ် GP မူမျိုးတို့ကိုကျွန်တော်တို့အထုတ်သေးဆိုရင်၅ထုတ်အထုတ်ကြီးဆိုရင်၄ထုတ်ဖွင့်လို့တပူနဲ့ရောပြီးတော့ကျွန်တော်တို့လိုက်ပြီးတော့ gap 2ပေါ်နေလိုက်ဖြူပေးနေခြင်းဖြစ်ပါတယ်လုပ်အရင်မမြောက်နဲ့ချော်ချော်ကြက်ကြက်ပူကြက်ပါမိုင်းနဲ့ကျွန်တော်တို့ကောက်ရုံမှုမျိုးထုတ်ပေါ့နော် GPN နေထွက်တဲ့ကောက်ရုံမှုမျိုးထုတ်အထုတ်အသေးကိုဆိုရင်၅ထုတ်ထည့်မယ်အထုတ်ကြီးဆိုရင်၄ထုတ်ပဲနော်ဟုတ်ဒါကိုကျွန်တော်တို့အထုတ်ဟိုကငါတို့ကိုကျွန်တော်တို့ဖွဲ့နှုတပူနဲ့ပါနော်ရောပြီးတော့လိုက်ထည့်ပေးခြင်းဖြစ်ပါတယ်။အာ GB ကရောင်းချနေတယ်ကျွန်တော်ကောက်ရုံမှုမျိုးတို့ဖြစ်ပါတယ်ဒီကောင်ကိုအထုပ်အသေးငါတို့နဲ့ဖွဲ့နှုတပူနဲ့ရောပြီးတော့တိုက်ပြီးထည့်ပေးနေခြင်းဖြစ်ပါတယ်။အခုဒါတော့ကျွန်တော်တို့ဘောင်ကတော့စနက်ဘောင်စိုက်မှဖြစ်ပါတယ်။ဘောင်စနက်ဘောင်ပါနော်။အာကျွန်တော်တို့အာဘောင်စနက်ဘောင်ကိုစိုက်မှဖြစ်ပါတယ်။ဒါမှောပြီးဖားအော်တိုရပ်နေရာမှာကျွန်တော်လာရောက်အပြဝေပေးခြင်းဖြစ်နေဖြစ်ပါတယ်။အဲဒါကတော့ကျွန်တော်တို့အာကောက်ရုံမှုပေါ့နော်ကောက်ရုံမှုမျိုးဖြူပြီးတော့ကျွန်တော်အဲ့ပေါ်နေပြီးတော့ကျွန်တော်နွားချီပပလေးလိုက်ဥပပေါ့နော်မထူမပါလေးပေါ့ကျွန်တော်တို့စနက်ပေသုံးပေးတပေါင်ဆိုရင်အာတတင်းခွက်နှစ်တင်းဆိုရပါတယ်နော်တတင်းခွက်နှစ်တင်းနွားချီကတော့ခုနပြောလို့နွားချီကတော့ဟိုမြေကြီးမပါတဲ့နွားချီဆိုပူကောင်းပါတယ်ကျွန်တော်တို့ကောက်ရုံမှုစိုက်တဲ့ချိန်မှာနွားချီကအရေးကြီးတယ်နော်နွားချီကကျွန်တော်တို့ဟိုကမဆူမချောက်ပေါ့နော်နွားချီကတော့ကျွန်တော်တို့မဆူမချောက်လေးဆိုကောင်းပါတယ်ဗျခုနပြောလို့နွားချီမှလည်းနွားချီတက်ရမှာပေါ့နော်ဆွေးနေတဲ့နွားချီဆိုကျွန်တော်မှုအတွက်မကောင်းပါဘူးပြီးတော့နောက်ကမြေကြီးပါတဲ့နွားချီဆိုလည်းမကောင်းပါဘူးအာကျွန်တော်တို့နွားချီကဟိုနွားချီစစ်စစ်ပေါ့နော်နွားချီစစ်စစ်မဆူမချောက်လေးဆိုရင်ကျွန်တော်တို့ကောက်ရုံမှုတမားအတွက်အရန်ကောင်းပါတယ်ဆွေးတဲ့နွားချီဆိုရင်လုံးဝမကောင်းပါခုနပြောလို့မြေကြီးပါတဲ့နွားချီဆိုလည်းမကောင်းဘူးနော်ဒါတော့ကျွန်တော်ကောက်ရုံမှု size size တဲ့တူတွေနော်နွားချီရွေးတဲ့ချိန်မှာအတိရံတော့ဝင်မြပေးခြင်းဖြစ်ပါတယ်နွားချီဟောပေါ့အဆူကြီးဆိုလည်းကျွန်တော်တို့တိုင်းမကြိုက်ဘူးနော်နည်းနည်းအဆူကိုဖတ်မှတ်လေးဆိုကောင်းပါတယ်နော်မဆူမချောက်လေးပေါ့နော်အဲဆိုရင်ကျွန်တော်တို့ကော်ယူမှုတမအတွက်အဆင်ပြေပါတယ်ဟုတ်ကုတာမှုမျိုးပေါ်ကနေကျွန်တော်တို့နွားချီလိုက်ပြီးတော့ဖြူပေးခြင်းဖြစ်ပါတယ်အပေါ်အုတ်ကတော့တတင်းခွက်နှစ်တင်းဆိုရင်ရပါတယ်အကုန်လုံးမျိုးအုတ်ယုံတော့ပေါ့နော်မျိုးအုတ်ယုံတော့ဆိုရင်ကျွန်တော်တို့ရပါတယ်ဟုတ်ဒါတော့ကျွန်တော်တို့ဒါကော်ယူမှုအာမြေပေါ်ဆိုင်ကြီးကိုမျှဝေပေးနေခြင်းဖြစ်ပါတယ်ကျွန်တော်တို့ဟိုမှုပေါ်အတွက်ပေါ့နော်ဒါကျွန်တော်အားစီဖြစ်ပါတယ်ဒါကတော့စာခါဆိုရင်ကျွန်တော်တပေါင်းဆိုရင်ကျွန်တော်တို့ဟိုပေါ့နော်ဆုံးတဝက်လောက်ဆိုရပါတယ်တပေါင်းဆိုဆုံးတဝက်ဟောစာခါပါနော်ဒါကျွန်တော်ဒါ၄ပေါင်စာဖြောနေခြင်းဖြစ်ပါတယ်စာခါဆုံးတဝက်ရဲ့ဒါကတော့ကျွန်တော်ဂလူကိုးဆိုတော့ကျွန်တော်တို့တပေါင်းကိုနှစ်ဆုံးလုံးပေါ့နော်ဂလူကိုးရှိရင်လည်းကျွန်တော်တို့တင်းလဲရည်လည်းရပါတယ်တင်းလဲရည်ရတယ်ကျွန်တော်တို့ဟောတခြားလည်းရတယ်ဟောထညက်ရည်လည်းရတယ်နော်ဒါဂလူကိုးအစာပေါ့နော်တပေါင်းကိုကျွန်တော်နှစ်ဆုံးလုံးဒါကျွန်တော်တို့မှုအတွက်ပေါ့နော်ကျွန်တော်တို့ဒါကောက်ရုံမှု
ဟိုအားစေးဖို့ကျွန်တော်တို့တဘာဝနီးနဲ့စိုက်ပျိုးနေခြင်းဖြစ်ပါတယ်ဒါတော့ဒါတော့ကျွန်တော်တို့ကိုချောကိုကိုနော်ဒီဖာတော်ရာချောင်းဖေးကဟိုဥယျင်ချမ်းဟိုကိုချောကိုကိုရဲ့ဥယျင်ချမ်းမှာကျွန်တော်တို့စိုက်ပျိုးနေခြင်းဖြစ်ပါတယ်အဲကျွန်တော်တို့ဒါတော့ကျွန်တော်တို့ဟိုဂတိဘောအနေမျိုးမျိုးဖြူတယ်မျိုးဘောအနေပြီးတော့ကျွန်တော်တို့အနွားချီပေါ့နော်တတင်းခွက်နှစ်တင်းလောက်ကိုကျွန်တော်တို့လိုက်ပြီးတော့မျိုးပေါ်နေဖုံးပြီးတယ်ဖုံးပြီးတော့ကျွန်တော်ရေလောင်းမယ်အဘောင်းဒီဘောကိုကျွန်တော်ရေလောင်းမယ်ရေကတော့ကျွန်တော်စဆက်တဲ့အချိန်မှာနော်ပူတယ်နွေရည်ဖြစ်တဲ့အတွက်ရေကိုများများလောင်းရတယ်နော်ဘေးတွေကစနော်ဝတ်ထားတဲ့ဒီလောင်းပြီးလို့ရတယ်နော်ဒီဘေးတွေကရောများများလောင်းလို့ရတယ်လောင်းပြီးတော့ကျွန်တော်တို့ဒါအားစီနော်ဒါဆိုကျွန်တော်တို့ဒါအားစီလိုက်လောင်းတယ်ရေလောင်းပြီးပြီဆိုရင်ကျွန်တော်အားစီကတော့ကျွန်တော်တို့ကတဘောကအတိုင်းဆိုင်တဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီဟိုပါတော့ကျွန်တော်တို့ကဒီဟိုထည့်တယ်ဂလူးကို့စ်တပေါင်းဆုံးဂလူးကို့စ်နှစ်ဆွန်းရဲ့ဟိုပါဗောနောကျွန်တော်တို့စာခါဗောနောစာခါဇွန်ဝက်လောက်ဗောနောဇွန်ဝက်မရှိတရှိလောက်ဗောနောစာခါရဲ့ကျွန်တော်တို့ဟိုရေဟိုပါဗောရေနှစ်ကလန်ဗောနှစ်ကလန်လောက်နဲ့ကျွန်တော်တို့တပေါင်းစာကိုအဲ့လိုလောင်းပြီးခြင်းဖြစ်ပါတယ်တကလန်ကွက်နှစ်ကလန်လောက်ဆိုရပါတော့အားစေးကိုအဲ့တော့ကျွန်တော်တို့မြင်ဖြတ်ပြီးမှ9ရက်မြောက်တဲ့နေ့မှာကျွန်တော်တို့ဂုံလုပ်ပြီးမှဖြစ်ပါတယ်။ဟုတ်ဒါတော့အာစီလောင်းနေတာဖြစ်ပါတယ်။အာစီလောင်းပြီးပြီဆိုရင်ကျွန်တော်တို့ဘရာဇီးအကြီးကတ်အောင်မယ်။ဘရာဇီးကြီးကတ်အောင်ပြီးပြီဆိုရင်ကျွန်တော်တို့ဘောနေဟွာဘောနော်နေတိုင်ရဲ့မထီအောင်ကျွန်တော်တို့မှောက်အောင်လို့ဗောဘောနေကောက်ယူအုပ်ပြီးမှဖြစ်ပါတယ်။ဒါကျွန်တော်တို့နေရာဒီဟွာမြေပေါင်ဆိုင်နီးလေးကောက်ယူမှုမြေပေါင်ဆိုင်နီးနွားချီတည်တဲ့ဖြစ်မြောက်ဝေပေးခြင်းဖြစ်ပါတယ်။ဒါကောက်ယူမှုဆိုင်မယ်ဟေးဆိုတော့ကျွန်တော်တို့ဟွာကော်ယူများများတော့လိုပါတယ်နော်ဘောနေအုပ်ဖို့အတွက်နော်ကော်ယူများများလေးရှင်ပူအဆင်ပြေပါတယ်ကော်ယူရန်ဒါစနေပေါင်းစိုက်ပျိုးနေခြင်းဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဟိုပါဘောနော်ကျွန်တော်တို့အစအနေပြန်ပြောရမယ်ဆိုရင်အဆုံးကနေနွားချီဟိုနွားချီငါးတင်းဘောနော်နွားချီငါးတင်းငါးတင်းခွဲလောက်အဲ့ဘောကနေပြီးတော့ဂျက်ဆက်ကူ၈ပိတ်တာ၁၀ပိတ်တာလောက်ရေ15မိနစ်20လောက်စိမ့်ပြီးဖြဲထည့်မယ်ဖြတ်ထည့်ပြီးပြီဆိုရင်ကျွန်တော်တို့ဂျက်ဆက်ကူပေါ်နေပေါ်မှုမျိုးထည့်မယ်မှုမျိုးပေါ်ကနေနွားချီတတင်းခွက်နှစ်တင်းခွက်လောက်ကျွန်တော်တို့ထည့်မယ်နွားချီပေါ်ကနေပြီးတော့ကျွန်တော်တို့ရေလောင်းမယ်စဆိုင်တဲ့ဖြစ်တဲ့ရေကတော့ကျွန်တော်များလောင်းလို့ရပါတယ်နော်ရေလောင်းပြီးပြီဆိုရင်ကျွန်တော်တို့အားစေးပေါ့နော်အားစေးကတော့ကျွန်တော်တို့ရေနှစ်ကလန်ကိုဂလူးကို့စ်ဟိုနှစ်ဆွန်းရဲ့ဟိုစခါဇွန်းတဝက်မရှိတရှိပေါ့နော်စခါနည်းနည်းလေးရှော့ပေးလို့ရပါတယ်နော်စခါရှော့ပဲနော်ဇွန်းတဝက်မရှိတရှိလေးထည့်မယ်ထည့်ပြီးပြီဆိုရင်ကျွန်တော်တို့အာစီလောင်းမယ်အာစီလောင်းပြီဆိုကျွန်တော်တို့ဒါပလတ်စတစ်ဆဆိုင်တဲ့တဲ့အချိန်မှာကျွန်တော်တို့ဒါမှုမြင်ခေါ်တော့မှာမှုမြင်ကိုကျွန်တော်မွေးမှာဖြစ်တဲ့အတွက်ကျွန်တော်ဆိုင်ရဲ့မှာပါ၅ရက်အတွင်းကိုကျွန်တော်တို့ကဟိုမှုမြင်မွေးမှာဖြစ်တဲ့အတွက်ပလတ်စတစ်ကိုကတ်အုပ်တာပါနော်ဒါကျွန်တော်တို့အေးတဲ့အချိန်မှာလည်းကောင်းတယ်ကျွန်တော်တို့ဒါလူမျိုးစောင်းမှာမှုမြင်မွေးတဲ့အချိန်မှာဒီလိုကတ်အုပ်မှုမြင်မွေးခြင်းအဖြစ်အရန်ကောင်းတယ်ပေါ့နော်အမှုမြင်လုံးဝတတိသားဟိုဘာလို့မှုမြင်ခေါ်တဲ့အချိန်မှာဒီ၅ရက်အတွင်းပေါ့နော်ဟိုပလတ်စတစ်ကိုကတ်အုပ်မယ်လေလုံးကကတ်အုပ်မယ်အုပ်ပြီးပြီဆိုရင်ကျွန်တော်တို့ပလတ်စတစ်ပေါ်ကနေပြီးတော့ကျွန်တော်တို့ကောက်ယူလိုက်အောင်ပါဗောနော်ဒီကျွန်တော်မှုမြင်မွေးတဲ့အချိန်မှာကျွန်တော်တို့ကအောက်ဆီဂျင်လေးမလိုဘူးနောက်တစ်ခါဘာလို့ဆိုတော့အလင်းမလိုဘူးနေတိုက်ရထိလို့မရဘူးဒါကြောင့်ကျွန်တော်တို့ဒါဒီဘောင်းနေကောက်ယူတွေလိုက်ပြီးတော့တင်မှာဖြစ်ပါတယ်ကောက်ယူတွေကျွန်တော်အပေါ်နေလိုက်တင်မယ်ဟုတ်ဒါတော့ကျွန်တော်ဟိုGP ကနေပြီးတော့ကျွန်တော်ဒီမှာကောက်ယူနေပါသည်အော်ဟုတ်ကဲ့ဒီမှာဒါတော့ကုဆောဖြစ်ပါတယ်အော်ဒါတော့ကုဆောမှာသူလည်းဒါတခါမှမဆိုင်ဘူးပေါ့နော်ဒီမှာစပြီးတော့ဟိုပါနော်လီလာခြင်းနဲ့သူတို့စိုက်ပျိုးနေခြင်းဖြစ်ပါတယ်ကျွန်တော်ဒီမှာလာပြီးတော့ပေါ့နော်စိုက်ပုံဆိုင်ဒီနီးပညာလာမျှဝေပေးခြင်းဖြစ်ပါတယ်ဒါကတော့ကျွန်တော်ဒါစနက်ပေါ်ပေါ့နော်ဒီမှာ
စနက်ပေါင်ကိုကျွန်တော်တို့စိုက်ပျိုးနေခြင်းဒီစိုက်ပျိုးနေခြင်းဖြစ်ပါတယ်။ကျွန်တော်မြေပေါင်စိုက်နီးလေးကိုပေါ့နော်ဒီမှာကျွန်တော်ရဲ့မိတ်ဆွေကဟိုဖိတ်ချချက်ရကျွန်တော်ဒီမှာမြေပေါင်စိုက်ပျိုးနီးပေါ့နော်ကောင်ယုံမှုကိုမြေပေါင်စိုက်ပျိုးနီးကိုလာရောက်မျှဝေပေးခြင်းဖြစ်ပါတယ်။ငါးရေမြောက်တဲ့နေ့မှာလည်းကျွန်တော်တို့ဟိုတော့မုံမြင်ကိုကျွန်တော်လေးပေးရေပေးလုပ်တဲ့ချိန်မှာတက္ကမျှဝေပေးမှာဖြစ်ပါတယ်။ဟုတ်ကျွန်တော်ရဲ့တင်ပေးတဲ့ဗီဒီယိုလေးကိုတဘောကြပြန်ရတစ်ခုရမယ်ဆိုရင်ဝမ်းသာပီတိဖြစ်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးကို like and share ပေးခြင်းအားဖြင့်အားပေးလို့ရတယ်ကျွန်တော်ဗီဒီယိုလေးမှာကောင်းရမှုဆိုင်နီငွေနှင်းမှုဆိုင်နီကျွမ်းနေမှုပြို့ထုတ်ပြုလုပ်နီငွေနှင်းမှုပြို့ထုတ်ပြုလုပ်နီအမျိုးမျိုးကိုဆက်လက်မျှတင်မျှဝေပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုလေးကိုကျွန်တော်ကြိုက်တယ်ဆိုရင် like and share ပေးခြင်းဖြင့်အားပေးလို့ရပါတယ်။ Okay အခုတင်ဆက်နေတော့ကျွန်တော် Green Pasture မှာကျွန်တော်မာတင်ဖြစ်ပါတယ်အော်ယူမူမျိုးတို့ကိုမှာယူလို့ချင်းလဲ3996033300000လေးကိုဖုန်းနဲ့ဆက်သွယ်ပြီးမှာယူလို့ရပါတယ်ကဲအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲဘိုင်းဘိုင်ကဲဒီနေ့တော့ကျွန်တော်တို့စနက်ပေါင်းစိုက်ပျိုးခြင်းကတော့ပြီးပါပြီဗျာစနေမှာဆိုပြီးဒီနေ့တော့ပြီးပြီကျွန်တော်တို့ဒါဟိုမော်ဘီဖားတော်ရဲ့ចောင်းကဟိုကုဘေးကဟိုကုချော်ကိုရုချံကိုလာရမြောက်ဝေပြခြင်းဖြစ်ပါတယ်ဟုတ်ညီပေါင်းកောက်យុមុំညီပေါင်းစနစ်ဆိုက်ပြူးခြင်းဆိုက်ပြူးခြင်းကိုမြောက်ဝေပြခြင်းဖြစ်ပါတယ်ကဲအားလုံးပဲဘိုင်ဘိုင် Okay ပါအားလုံးပဲမင်္ဂလာပါဗျာအခုသာကျွန်တော်တို့កောက်យុមុំပေါ့နော်ဒီပေါင်းနဲ့စိုက်ပျိုးနည်းကိုကျွန်တော်တို့ Green Pasture GP လူကကျွန်တော်တို့ရဲ့ဒါ founder ဖြစ်တဲ့ဒါကိုမာတင်ရှီကအခုညီယူပြီးတော့ကျွန်တော်တို့တင်စားပြသပေးရအောင်ကျွန်တော်လက်တွေ့လိုက်တယ်လုပ်ဆောင်နေဖြစ်ပါတယ်ဗျအဲ့တော့ဒီအသေးစိတ်ကတော့ကိုမာတင်ရဲ့ YouTube channel မှာဝင်ရောက်ပြီးတော့ issue လေးလာလို့ရပါတယ်လို့เนาะအားလုံးပဲကြည့်ကြည့်ပါတယ်